နိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကိုရိုင်ကြီးမှုချက်ပါပြီးကုလသမဂ္ဂအထွေရေးမှုချုပ်ဘန်ကီမွန်နဲ့ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်တို့ပါတက်ရောက်နေတဲ့တင်းနစ်စတင်ကျင်းပတဲ့23ရာစုပြည်သူညီညာရေးပင်လုံညီလာခံကနေတိုင်းပြည်ညီညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်လာလာကောင်းတွေစောင့်ခြင်းပေးနိုင်ဖို့ညီလာခံတက်ရောက်သူအများစုကမျှ
ောင်းပြည်တော်စုနေကြရေးညီလာခံဖြစ်မြောက်ရေးစီစဉ်သူတူဖြစ်တဲ့ပို့ဥစာပင်နဲ့ရင်ကျေးမှုအဖွဲ့ကခွန်တန်းမြင့်ကပြောပါတယ်ကျွန်တော်တို့ညွန်လင့်တာပေါ့ဒီငိမ့်ချမ်းညီလာခံကတော့အော်အော်မြင်မြင်နဲ့လည်းဟိုဖြစ်သွားမှာပါနော်ပြည်သူကလည်းစိတ်ဝင်စားတယ်ကဘာလည်းစိတ်ဝင်စားတယ်နော်ကျွန်တော်မြင်တာပေါ့နော်အခုကတန်နိုင်ငံလုံးတိုင်းတာမှာရှိတဲ့ပြည်သူလူထုကလည်းငိမ့်ချမ်းရှင်တယ်နော်ကဘာလည်းစိတ်ဝင်စားတယ်ဆိုတော့ဒါကဘယ်လိုပဲဖြစ်မလွဲမသွေတော့အောင်မြင်မှာလို့ကျွန်တော်အဲ့လိုပဲယုံကြည်ပါမြန်မာနိုင်ငံမှာလူအသက်တွေထောင်နဲ့ချီသိဆုံးခဲ့ရပြီဖြစ်တဲ့ဆယ်စုနှစ်တွင်နဲ့ချီဖြစ်ပွားနေတဲ့လက်နက်ကိုင်ပြည်ပခါတွေအဆုံးသက်ရည်ရွယ်ပြီးနေပြည်တော်မှာကျင်းပနေတဲ့21ရာစုပင်လုံညီလာခံကိုတိုင်းဟင်းသားလူမျိုးပေါင်းစုံကကိုယ်စားလှယ်တွေရာနဲ့ချီထားရောက်နေကြတာပါဟုတ်ကဲ့ပထမဆုံးအနေနဲ့တော့ပြည်သူတွေကလုံခြုံမှုရှိလာမယ်နောက်ပြီးတော့မှလွတ်လွတ်လပ်လပ်သွားလာနိုင်မယ်ပြီးတဲ့အခါမှာဒါငိမ့်ချမ်းရဲရရင်တော့ဒါစီးပွားရဲရောဖွံ့ဖြိုးတိုးတက်ရဲပါအလိုလိုဖြစ်လာမှာဖြစ်တဲ့အတွက်ကြောင့်အဓိကအနေနဲ့တော့ငင်းချမ်းရဲအဓိကပြီးမှပဲဒီဖွံ့ဖြိုးတိုးတက်မှုကတော့အနောက်ကနေလိုက်လာမယ်အဲတော့ဒီပြည်သူလူထုတွေရဲ့အားလုံးရဲ့ငင်းချမ်းမှုနဲ့ဖွံ့ဖြိုးတိုးတက်မှုကိုလူမှုဘဝမြင့်တင်မှုကိုတော့အရမ်းမျှော်လင့်ပါတယ်မြမဆူရတဲ့လက်ထက်မှာပထမဆုံးချိန်ကျင်းပါတဲ့ပြည်သူစုငင်းချမ်းရဲ့ညီလာခံဟာရင်းချမ်းရေးအတွက်အလားလာကောင်းတဲ့ပထမအဆင့်ခြေလှမ်းဖြစ်တယ်လို့ကုလသမဂ္ဂအတွင်းမှူးချုပ်ဘန်ကီမွန်ကလည်းပြောဆိုထားတာပါလာမယ့်9ရက်အတွင်းဆွေးနွေးမှုတွေကနေရေးချမ်းရေးအတွက်ဘလို့ရလက်ကောင်းတွေထွက်ပေါ်လာမလဲဆိုတာကတော့ပြည်တွင်းပြည်ပကစိတ်ဝင်စားစောင့်ကြည့်နေကြပါရဲ့ရှင်